ဟုတ်ကဲ့အခုဆိုရင်တစ်ချက်လောက်မိတ်ဆက်ပေးပါအောင်ဗျကျွန်တော်တို့ဒီ cross ပဲဖြစ်ပါတယ်ပါလာတင်မှာဆော့နေပါ Roma ပါကျွန်တော်တို့ T Pro ပဲဖြစ်ပါတယ်ပါလာတင်မှာ ESP လိန်နာပြဆော့ကစားနေပါတယ်ဟုတ်ကဲ့ပါအခုဆိုရင်ပေါ့နော်ဒီပလာတင်ကဒီဟို Zeno Esport အနိုင်ယူပြီးတော့ပေါ့နော် MSL main stage ကိုပေါ့နော်ခက်ခဲခဲနဲ့တက်လာတယ်အဲ့လိုတက်လာဖို့အတွက်ပေါ့နော် regular season မှာဘယ်လိုအခက်ခဲကိုကြော်ဖြတ်ခဲ့ရလဲဗျပဲဖြစ် regular season မှာခက်ခဲပါတယ်အသင်းတွေအကုန်လုံးကလည်းကောင်းကြရလေအဲ့ဒါမှကျွန်တော်တို့အဆင့်8နဲ့လားမသိဘူးကျွန်တော်တို့ဟို play ကိုတက်လာခဲ့တာplay မှာကြတော့လေကျွန်တော်တို့တင်း7တော့ Zeno တို့နိုင်အောင်ဆော့ခဲ့ရတယ်ပေါ့နော်တော်တော်လေးတော့စူးစမ်းခဲ့ရပါတယ်တင်းဝေါ်တွေပို့ပြီးတော့ကောင်းလာလို့မြင်လို့ကျွန်တော်နိုင်တယ်လို့ထင်ပါတယ်ဟုတ်ကဲ့ပါပြီးတော့ပေါ့နော်အခုဒီ main stage ပွဲမှာ AI Esport နဲ့ရှင်းပြပြီးတော့အခုတော့ရှုံးနိုင်သွားရပေါ့နော်ဒါပေမဲ့ဒီရှုံးနိုင်မှုရောဘယ်လိုအတွေ့အကြုံသစ်တွေဘယ်လိုသင်ခန်းစာတွေဘယ်လို experience တွေရရဲဆိုတာကိုလည်းတစ်ချက်ပြောပြပေးပါအောင်ဗျဒီ AI Esport နဲ့ပွဲပြီးမှာပေါ့ကျွန်တော်တို့အမှားတွေကိုလည်းပြန်ပြီးတော့သင်ယူနိုင်တယ်လို့မျိုးကျွန်တော်တို့ဒီအတွေ့အကြုံကောင်းတွေ experience တွေလည်းရတယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီ state စင်အကြီးမှာခုမှပထမဆုံးအတင်းကျွန်တော်တို့ဒီပါလာတင်အနေနဲ့ပထမဆုံးဆော့ကစားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ state pressure ဆိုတာလည်းရှိရပါတော့အဲ့ pressure တွေကိုနောက်လာတဲ့ပြန်ပွဲတွေမှာလည်းကျွန်တော်တို့အကောင်းဆုံးဖြည့်ရှင်းသွားမယ်ပေါ့နော်ဖြည့်ရှင်းပြီးတော့အကောင်းဆုံးတင်းဝါတွေအကောင်းဆုံးတင်း for တွေနဲ့ကျွန်တော်ပြန်ဆော့ကစားသွားမယ်ကျွန်တော်တို့ဒီ experience တွေတော်တော်ရတယ် AIC ကနေလည်းဒီမျိုးပညာတွေတော်ရတယ်ပါဟုတ်ကဲ့ပါပြီးတော့ပေါ့နော်ဒီအခုပလာတင်အနေနဲ့နောက်ထပ်ပွဲစဉ်တွေမှာရောဘယ်လိုမျိုးဆက်ပြီးတော့ချပြဖို့ရှိလဲပေါ့နော်ဒီအစုပွဲလေးအတိုင်းပဲလားဒါမှမဟုတ်ထပ်ပြီးတော့ပိုကောင်းတဲ့ plan တွေနဲ့လားဘယ်လိုမျိုးစီစဉ်ထားလဲဆိုတော့တစ်ချက်ပြောပြပေးအောင်ဗျဒီအစုအဖွဲ့ကမှပိုကောင်းတဲ့ plan တွေနဲ့အများကြီးလောက်လာဖို့ရှိရပါတော့ကျွန်တော်တို့ထပ်ဖြည့်စရာတွေလည်းအများကြီးရှိသေးတယ်အားလုံးလည်းသိပြီးသားဖြစ်ပါပါအကောင်းဆုံးတော့ကျွန်တော်တို့ထပ်ပြီးတော့ပို့ပြီးတော့ပြင်ဆင်သွားပါမယ်လို့ကျွန်တော်ပြောချင်ပါတယ်အခုလိုပေါ့နော်အကောင်းဆုံးတွေလုပ်ပြနေခဲ့တဲ့ဒီပလာတင် e-sport ကိုပေါ့နော်အားပေးနေတဲ့ပရိသတ်တွေရောဗာများပြောချင်လဲဗျကျွန်တော်ပလာတင် e-sport ကိုအားပေးနေတဲ့ဒီပရိသတ်တွေအားလုံးပေါ့နော်ကျွန်တော်ဒီပွဲမှာတော့အားပေးကြိုးနဲ့အောင်စွမ်းဆောင်နိုင်ခဲ့ပြီမဲ့နောက်လာမယ့်တိုင်ပွဲမှာကျွန်တော်အကောင်းဆုံးတင်းဝေါ်တွေအကောင်းဆုံးတင်း form နဲ့ဒီလာမယ့်တိုင်ပွဲမှာတေချာလေးစောင့်စားသွားပါမယ်လို့ကတိပေးပါရဗျအားပေးနေတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်ဆက်လက်အားပေးပါအောင်